ဟုတ်အားလုံးပဲမေးတာပါကျွန်တော်အခုပြောပြမှာတော့ဒီ cash cow chain system ပါเนาะအဲကျွန်တော်ဒီမှာပေါ့အဲကျွန်တော်ဒီမှာဆိုလို့ရှိရင် shop management ရှိမယ် item management ရှိမယ်အဲပြီးလို့ရှိရင် MI management တို့အားသတ်တင်တော့ရှိမယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော် item အရင်ထည့်မယ်ပေါ့နော်အဲဆိုရင်ကျွန်တော် unit အရင်တော့သတ်မှတ်ပေးရ unit သတ်မှတ်ပေးလို့ရပါတယ် unit သတ်မှတ်ပေးမှဆိုရင်ကျွန်တော်တို့ဒီမှာ border ရှိတယ်နောက်ကတော့ dish ပေါ့နော်ကြာဒီ message save အဲပြီးလို့ရှိရင်ကျွန်တော် category ပေါ့နော် category ကကျွန်တော်တို့ရင်တော့ cash count သုံးတယ်လို့ပဲကျွန်တော်တို့ category သတ်မှတ်ပေးလို့ရပါတယ်အဲ category ကျွန်တော် full gate အဲပြီးတော့ trim ပေါ့နော် category ကျွန်တော်ဒီ new category နဲ့ပြီးတော့ကျွန်တော်တို့ဒီမှာ DRMPS trim ပေါ့နော်ပြီးလို့ရှိရင်ဒီ record store ကြာကျွန်တော် store ရေးတွက်ထည့်ကျွန်တော်ထည့်မလားမထည့်ဘူးလားဟိုအခွင့်ပေးလောက်တာပါပြီးလို့ရှိရင်ကျွန်တော် save လောက်လိုက်အောင်ပါပဲအဲပြီးလို့ရှိရင်ကျွန်တော်ဒီ full ထဲမှာ item quantity တော့ဆောက်တော့လို့ရှိရဲအဲ ticket ထဲမှာဆိုရင်တော့တစ်ခုပဲရှိရဲပေါ့နော်အဲဒီ trim ထဲမှာကျွန်တော်ဘာမှထည့်ရတယ်လို့0ဖြစ်နေပါအဲပြီးလို့ရှိရင် item ထည့်မယ်ပေါ့နော်item ထည့်ရနေရမှာကျွန်တော်ဒီမှာပေါ့နော်ဒါဆိုဒါရှိပြီးသား item ဖြစ်ပါတယ် edit လောက်ရှင်ကျွန်တော်ဒါနဲ့ edit သွားလို့ရပါတယ်အဲသူဒီ cash count change system ရဲ့သူအားသာချက်ပါတော့သူကဟို sign credit အများကြီးလုပ်ပြီးရောပေါ့နော်ဒီမှာ item တွေထည့်မယ်ထည့်ပြီးလို့ရှင်ဒီ sign မှာဒီ sign တက်မှာဘာသုံးလဲဘယ် payment သုံးလဲ sign နဲ့မှာ payment သုံးလို့ပြီးတော့ဟိုဘက် sign နဲ့ဒီဘက် sign ကို store ရဲ့အလဲလဲလုပ်ရပါတယ်ပြီးတော့ warehouse က warehouse မှာရှိတဲ့ store ကိုဟိုတခြား sign store တွေပါအပြောင်းရွှေ့လုပ်ပြီးလို့ရပါတယ်အဲပြီးလို့ရှိရင်ကျွန်တော်ဒီမှာ new item ထည့်မယ်အဲ item နဲ့ထည့်မယ်ပေါ့နော် strawberry is chocolate ပဲပေါ့နော် CHO chocolate chocolate sorry CHO chocolate chocolate အဲကျွန်တော် potato ကျကျွန်တော် dish ပေါ့နော်အဲပြီးရင် item code တွေပါထည့်လို့ရတယ်ပြီးလို့ရှိရင်ကျွန်တော် category ရေးမယ်ပေါ့နော်အဲကျွန်တော်ဒီမှာ case တော့ case မှာရွှေ့လိုက်မယ် second language ပေါ့နော်အဲဒါမှမဟုတ် second name ပေါ့နော်ကြိုက်တာထည့်လို့ရပါတယ်။ပြင်ဒီ attribute ပေါ့နော် attribute data ကြာကျွန်တော်တို့ဒီ menu ရွေးပြရတာပါ။ကျွန်တော် menu 1ဆို menu 1ပေါ့နော်။အဲ menu ကြာတော့ဒီမှာသတ်သတ်မယ်အောင်ပေါ့အရင်ဆုံးအဲ့ခါကျမှတော့ဒီမှာရွေးလို့ရမှာပေါ့နော်။သူက menu သတ်မှတ်တာဘယ်လိုမျိုးလဲဆိုတော့သူကအဲဒီ menu သတ်မှတ်လိုက်လို့ရှင်ဒီ chocolate ကဒီ menu out ထည့်ဝင်သွားမယ်။အဲ့ခါကျလို့ရှင်သူက short sign ခွဲခွင့်တဲ့ခါကျလို့ရှင်သူက menu ပဲ menu သုံးမှတ်လိုက်လို့ရွေးပြရပေါ့။အဲ့ menu 1လို့ထည့်လိုက်လို့ရှင်ဒီ menu 1အဲဒီ menu ကရွေးထားတဲ့ item တွေအကုန်လုံးဒီ sign မှာရှိနေမှာပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ selling price ရောင်းစေးထည့်မယ်ပြီးကျွန်တော်ဒီမှာအရင်းစေးထည့်မယ်ပေါ့နော်2500အဲပြီးမမ price ရှင်မမ price ထည့်ပေးမယ် take up price ရှင် take up price ထည့်ပေးမယ်ပေါ့နော်ပြီးရင်ဒီမှာပုံလေးပါလေးတင်လို့ရပါတယ် upload ရဲ့ picture နေပြီးတော့ပြီးလို့ရှိရင်အဲကျွန်တော်တို့ဒီမှာ save လိုက်ပါမယ်ပေါ့နော်ဒါ item ထည့်မထည့်နေလေးပါအဲပြီးလို့ရှိရင်ကျွန်တော်ဒီမှာ confirm ထည့်လို့ရမယ်အဲကွန်ဖမီးရကျွန်တော်ဒီ new option နဲ့ကွန်ဖမီးမှာပါနော်ပြီးလို့ရှိရင် group 1 group 2ဒါတော့ကျွန်တော်မထည့်ပြတော့ပါဘူးအဲကျွန်တော် modifier ထည့်လို့ရမယ်အဲဒါ cash count လို့ပဲထည့်မထည့်နေလေးပုံစံပြောင်းပါရှင်ပြီးရင်ကျွန်တော် menu ပါနော် menu ကျွန်တော်ခုနပြောခဲ့တယ်လို့ပဲဒီမှာ menu ထည့်ပြီးလို့ရှိရင်ဟိုမှာသွားယူလို့ရတယ်ပေါ့နော်ဒါဆိုကျွန်တော် menu 1ထည့်တာကိုမှ menu 1ယူလို့ရတာ menu 2ထည့်တာလို့ရှိရင် menu 2ပေါ့နော်ဒါ menu 1ကကိုယ့်ဘာကိုချိန်တာပြေးလို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ area ခွဲလို့ရတာပေါ့နော်area ခွဲနေရမှာကျွန်တော်တို့ area ခွဲနေရမှာကျွန်တော်တို့ဒီမှာရန်ကုန်ဆိုရန်ကုန်အဲထည့်ပြလို့ရအပြင်ညူရရလို့ပြောမန္တလေးဆိုမန္တလေးထည့်လို့ရပါဘောနော်အဲဒါတော့ sign location ထည့်တဲ့နေရာမှာပြန်ပြီးတော့ရွှေ့ပြရမှာပါပြီးလို့ရှင်ဒီမှာ warehouse ထည့်လို့ရတယ်ကျွန်တော်တို့ဒီမှာ warehouse 1ပြင်ညော warehouse 2ထည့်မှာဘောနော်ဒါက warehouse name ထည့်ပြရပါသူက warehouse ပေါ်မှာ warehouse 2ထည့်လိုက်မယ်ပြီးရင် warehouse ရဲ့ number ပေါ်မှာ002အဲ့တော့အခုနံပါတ်ပေးရင်ပေးထားနံပါတ်ထည့်ပြရမှာပြီးရင်ကျွန်တော် description ထည့်ပြလို့ရတယ်မရှိရင်တော့ထည့်အမထည့်စရာတော့ထည့်စရာမလိုပါဘူးပြီးရင်ဒါ warehouse ရဲ့ address ပမာဏရန်ကုန်မှာရှိတာအားရန်ကုန်မှာထည့်ထည့်ရမှာပေါ့နော်ပြီးရင်ကျွန်တော် save လာမယ်ပေါ့အဲ့ပြီးနောက်ခုဝင်သွားပြီပေါ့နော်ပြီးလို့ရှိရင် brand ရတော့ကျွန်တော် brand နာမည်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ brand နာမည်ကကျွန်တော်တို့sunday element ထည့်ရမှာပေါ့နော်ဒါတော့ကိုယ့်ရဲ့ brand နာမည်ကိုကိုယ်ထည့်လို့ရပါတယ်ပြီးကျွန်တော် shop ပါเนาะအဲ့မှာ shop ဖြစ်မှာဆိုကျွန်တော်ဒီမှာဒါအဲဒါမဲ့အမကားနဲ့လုပ်မှာဆိုတော့ကျွန်တော်ဒီမှာကား1ပါเนาะဥပမာပေးထားတယ်ဒါဖွင့်မိတာကကျွန်တော်တို့ new shop နဲ့တောင်းမယ်ဆိုလို့ရှင်ဒီမှာနေမယ်ဒီမှာ shop ကကျွန်တော်တို့ phone number ပဲထည့်ပေးမယ်39ဒါမဲ့သူကရှိမှ39ထည့်ပေးမယ်သူက39က auto ဖြောက်ပေးနေတယ် login ဝင်တဲ့အခါ39ကို39မထည့်ပဲဝင်ပေးရမှာပေါ့เนาะ39ကို account.com ပြီးရင်ကျွန်တော်တို့ shop name
ဒီမှာဆိုလို့ရှိရင်ဒီမှာမမမှုရှိမှာပေါ့နော်အဲ့တော့သူကအကဲသူ့ဒီမှာမမမှုဝင်ဆိုင်ရဲ့တင်ရဝဲထည့်လိုက်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ပရိုင်ဂျီမှာစံဒီလာပြီးကြည့်ကြည့်နော်အဲ့လိုမျိုးပေါ့နော်ပြီးရင်ကျွန်တော်ဒီမှာမမမှုရှိမှာပေါ့နော်တော့အင်ဒီဗီဂျူအယ်ရှော့လာဒါမှမချိန်မှန်ပါလားပေါ့နော်အဲ့ဒါကြတော့ကိုယ်စီရပဲဆိုင်ခွဲပြန်ထွက်တာလားဒါမှမတခြားလူကကိုယ့်ရ